ကဘာကြီးပေါ်မှာကိုကရွှေရှင်နီးရဲ့မင်းကလေးပေါ့နော်ဟိုစားရည်ညာစားရည်ဒါရက်ပျော်လို့လို့စားရတော့မဟုတ်ဘူးကွာငါစင်းနေတဲ့အခါမှာတင်ရင်ချင်းနေငါပျော်ရွှင်မှုရှာမလားမိသားစုနဲ့ပျော်ရွှင်မှုရှာမလားဖခင်တရားနဲ့ပျော်ရွှင်မှုရှာမလားပေါ့ဟိုဆရာပြည့်စုံနေတယ်ပေါ့လို့တို့ရမယ်ပျော်ပျော်နေတဲ့လူပြောက်ပါလို့တခြားကူမပြောနဲ့ကို့အမိတော်မှပြောတယ်ကို့အမိတော်ပြောဟမ်ကြေတနာတစ်ခုခုဖြစ်နေရပေါ့နော်တစုံတစ်ခုခုပေါ့နော်ဖြစ်နေရဆိုဟမ်ဒီလိုပဲနေနေတော့မလားဒီစိတ်ကြီးစရာမရှိဘူးလားအဲ့ဒါမဖြစ်ရှင်းတော့လားကိုကမဟုတ်ဘူးရှိနေရတော့စိတ်ထဲမှာတော့ရှိနေသို့ပေမဲ့ကို့အတွက်ကပျော်ပျော်နေဖို့အတိတ်ကပဲလေစိတ်ပျော်နေဖို့အတိတ်ကပဲလေအဲ့တော့ဖြည့်ရှင်းစရာရှိရင်အဲဟိုဖြည့်ရှင်းလိုက်မယ်ပြီးရင်တော့အဲဒါစိတ်ညစ်စရာလေးကိုထောက်ထားလိုက်တယ်ကိုကအဲ့လိုမျိုးတွေနေတွေးရပါတော့အဲ့တော့ဟိုခိုင်းကြလဲတွေးမိရပါတော့ကိုကအမြင်နဲ့ပျော်ပျော်နေတဲ့အတွက်ကိုကိုဝါကြီးမှာဟိုစိတ်ညစ်စရာကြီးမရှိတော့ဘူးလားဟိုဘယ်လိုပြောမလဲကိုကိုတိုင်းလဲတစုံတယောက်ကိုအားကျနေရတာကြီးရှိတယ်တခြားသူတွေကိုအားကျနေရတာကြီးကိုရှိတယ်အဲ့အဲ့တော့ဟိုကိုလိုပဲတခြားသူတွေပေါ့နော်ကိုဖန်နေတဲ့မှာကိုပြစ်တဲ့တွေမှာကိုလိုပဲကိုကိုအားကျနေတယ်ရှိကောင်းရှိနိုင်တယ်အဲ့ဒီအတွက်ဟိုဟိုသူစိတ်ထဲမှာပေါ့နော်ပစုံတယောက်တော့ရှိတောင်းရှိမယ်ပေါ့နော်ဒါရွှေအနေနဲ့ဟိုစဉ်းစားမိရတွေးမိရလေးပေါ့နော်အဲ့တော့အာဟိုငါလိုပဲပစုံတယောက်ကလည်းငါ့ကိုအားကျနေရဲ့သူရှိတောင်းရှိနေမယ်အဲ့အတွက်ကြောင့်ဟိုဟိုပြောပြခြင်းလေပေါ့နော်ဟိုဟိုဘာပြောပြခြင်းလဲဆိုတော့ဟိုရွှေရလည်းအရန်ပြည့်စုံနေတဲ့သူမဟုတ်ပါဘူးအဲ့အဲ့တော့ဟိုရွှေလည်းစူးစမ်းနေတဲ့သူတယောက်ပါပြီးတော့ရွှေမှာစိတ်ညစ်စရာကြီးအဲစိတ်ဖိစီးစရာကြီးအဲရှိပါတယ်အဲတို့ဝိမဲ့ဟိုရွှေကိုရန်ရကိုကဒီဟိုဘယ်လိုရမလဲအရာအားလုံးအခုလက်ရှိမှာပေါ့နော်ဖြစ်ပြနေတဲ့အရာအားလုံးပေါ်မှာရွှေရအားလုံးကျေးဇူးတင်နေအဲဩဒီလိုလေးဖြစ်သွားလို့အမြဲတမ်းအကောင့်ဘက်ကနေကြည့်တယ်အကောင့်မြင်စိတ်ထားလိုက်တယ်ပေါ့နော်ထားလိုက်တဲ့အခါမှာဟိုဟိုဘယ်လိုရမလဲဒီစိတ်ညစ်စရာကြီးစိတ်ဖိစီးစရာကြီးကကို့အတွက်ပျော်ရွှင်စရာကြီးပဲဖြစ်လာတယ်အဲ့လိုမျိုးလေးထားလိုက်တဲ့အတွက်ရွှေရအမြင်နဲ့ပျော်ရွှင်နေတဲ့သူတခြားသူတွေအမြင်မှာရွှေရအမြင်နဲ့ပြုံးပျော်ပြီးတော့ပျော်ရွှင်နေတဲ့သူလို့အထင်ရတယ်ပေါ့နော်အဲ့တော့ရွှေလည်းကြိုးစားနေတဲ့သူတယောက်ပါစိတ်ညစ်စရာကြီးလည်းရှိပါတယ်အဲ့တော့အဲဟိုတင်တယောက်တည်းဒီကဘာကြီးပေါ်မှာစိတ်ညစ်စရာကြီးပြည်ပြီးတော့မှဟိုမပျော်ရွှင်နေတာမဟုတ်ဘူးရွှေရအဲ့လိုမျိုးလေးကိုလေအဲပြောပြချင်တယ်ဘလို့နီးနဲ့ပြောပြရမှန်းမသိဘူးအခု MC မှာပြောပြလိုက်ရတော့လေဒါဟို MC လည်းကျေးဇူးတင်ပါတယ်အဲ့လိုမျိုးလေးအဲရွှေပြပြချင်းနဲ့အဲရွှေခါလေးကျတော့အစားစားတဲ့ဗီဒီယိုတင်နေအဲဟိုစားရညာစားရဒါအရင်ပျော်လို့လို့စားရတော့မဟုတ်ဘူးကွာစားချင်လို့တော့စားရတယ်သူမပါလဲဆိုတော့ဒီလူမျိုးအိမ်ထဲမှာနေနေရတဲ့အခါမှာအဲဟိုစိတ်ပိုင်းတွေးပြီးတော့စိတ်ညစ်နေမဲ့အစားကိုစားချင်တာလေးစားလိုက်မယ်စိတ်ချမ်းသာသွားတယ်အဲဒါကိုယ်ခန္ဓာကိုယ်အတွက်ဒါအရင်ကောင်းတယ်နော်အဲအဲ့လိုမျိုးလေးတွေးရပေါ့နော်အဲပြီးတော့အဲကိုယ့်ကိုယ်ကိုအရင်ချစ်တတ်တဲ့သူပေါ့နော်အဲအဲ့အတွက်ကြောင့်ပဲကိုကဟိုဘယ်လိုရောက်မလဲစိတ်ထွက်ပေါက်ပေါ့နော်စိတ်ထွက်ပေါက်နီးလန်းနေရှာတက်လာတယ်လို့ထင်တယ်ဟိုဟိုဘယ်လိုရောက်မလဲဟိုပါစင်တဲ့ဘိုင်းညပေါ့နော်အဲကိုမဟိုထုတ်ပြောလို့မဖြစ်တဲ့အကြောင်းအရာကြီးအများကြီးရှိခဲ့တယ်ပေါ့နော်ရွှေ25နှစ်ဒီတန်းကာလမှာပေါ့နော်အာမိသားစုကိစ္စတွေလည်းရှိတယ်အလုံးမှာလည်းရှိတယ်အဲပြီးတော့ဟိုဘယ်လိုရမလဲရွှေနဲ့ပတ်သက်တဲ့အကြောင်းအရာကြီးလည်းအများကြီးရှိရပေါ့နော်အဲထုတ်တာမပြောဖြစ်တာပေါ့နော်ကိုယ်တိုင်ကတော့ခံစားနေရတယ်လို့အများကြီးရှိရပေါ့နော်အဲ့တော့ကျတော့အဲဟိုအရင်ကြီးတွေးပြအရင်ကငါဘာလို့အမလဲဘာလို့အမလဲနောက်ဆုံးရတာလေရွှေအဲ့လိုမျိုးဘယ်လိုပြောမလဲအရင်ဟိုစိတ်ညစ်စရာတွေညားတဲ့အချိန်ကတော့ရှိကြတာပဲလူတိုင်းမှာအဲ့ဒီအချိန်ကြရင်ငါဘယ်လိုမျိုးပေါ့နော်ဟိုဖြတ်တန်းနေထိုင်မလဲပေါ့လူဘဝအိမ်မှာပေါ့နော်အဲ့လိုမျိုးကြီးလည်းတွေ့ဖြစ်တယ်အဲပြီးရင်ပြားတရားပေါ့ပြားတရားကလည်းဟိုလူရဲ့စိတ်တွေကိုပြောင်းလဲသွားစေနိုင်တယ်ပေါ့အဲ့တော့ကိုငါဘယ်လိုနည်းနဲ့ဖြတ်တန်းမလဲငါစဉ်းညင်းနေအခါမှာတငယ်ချင်းနေနဲ့ငါပျော်ရွှင်မှုရှာမလားမိသားစုနဲ့ပျော်ရွှင်မှုရှာမလားဖခင်တရားနဲ့ပျော်ရွှင်မှုရှာမလားပေါ့အဲ့လိုမျိုးလေအများကြီးတွေးဖြစ်တယ်တွေးဖြစ်တဲ့အခါမှာနောက်ဆုံးအဲကိုတိလိုက်ရတဲ့အချက်လေးကအော်ပျော်ပျော်နေခြင်းပေါ့နော်အဲတခြားသူတွေကတော့ဟိုတစ်ခါအင်တာဗျူးမှာဖြေဘူးတယ်ပေါ့နော်ရွှေဘွားရဲ့အောင်မြင်မှုကဘာလဲလဲရွှေဘွားရဲ့အောင်မြင်မှုကအဲကိုကျမ်းမာပြီးတော့မှစိတ်ချမ်းသာနေတာကရွှေဘွားရဲ့အောင်မြင်မှုပဲ
ช่วยท้ายว่าเราอุ้งเส้นน้ำเหนียวเราง่ายเอามีมุ้งเลยใหญ่เอามีมุ้งเลยใหญ่ง่ายเพราะฉะนั้นง่ายเนี่ยไปนอกสัตว์ด้วยก่อนง่ายเส้นน้ำเด็ดเด็ดพอเนาะทุกอย่างนอกสัตว์มาบาลเลสโรกูลงมีอะไรอย่างไรอารมณ์ว่ากูเปลี่ยนชีวิตไปกูเพราะฉะนั้นนิชานี่นะแล้วนอกสัตว์กูมีตาสูเปลี่ยนชีวิตไปอ่ะรอกูโอ้นี่มาเก้าในขามันเลยด้วยนี่กูบาลูจินเลสโรกูจะมาบีออกมาใช้เปลี่ยนชีวิตไปอ่ะเราไปตามใจอ่ะรอนอกสัตว์โอ้ชุยๆเดียวนี่แหละบ่เนาะชุยๆกูๆสิไอ้หลุมนี้ด้วยมีอะไรเปียปะล่ะมาถ้าโหตะชาตูเนี่ยแหละไอ้หลุมนี้ด้วยมีจริงมาด้วยมีเลยนะบ่เนาะตัวเนี่ยชุยนี่เนี่ยด้วยอย่างเนาะชุยอ่ะดีโลกไอ้มาอัตชินนี่ถ่ายนี่ล่ะก็เปียวชิมุเปียวชิมุกูโหบลูยอมเลยเปียวชิมุชินี่มาตาดิดีอัตชินเนี่ยได้อาชิงกาละมาสึกก็จำมามั้ยพี่ว่าชาตูเนี่ยกูจี้ไล่ตาเนี่ยเนี่ยตรุว่าเปลี่ยนชื่อหมู่นี่กู้เสร็จอ่ะมั้ยไอ้หลูก็อีจังอ่ะมั้ยป่ะสวยไอ้หลูမျိုးนี่แหละตุยတော့เลยไอ้ยังนี่อายไอ้ตึ่งไม่ตุยกูเปล่าแม้ไปยามซื้อซ้อมไม่อยากด่าတော့อกางซุงป่ะยังเปลี่ยนชื่อลงยินแล้วอเปียวอ่ะนี่อเป็ดผิดตัวได้เลยอายใช่แน่เลยป่ะอ่อแล้วไปยามซื้อซ้อมไม่อยากพูดว่าเว้ยสวยเยยกปายตื่นนี่มาไม่ไหลเลยอายชีโลอ่ะเนี่ยอายใช่ป่ะเนี่ยอ่อโหสวยปี้ส่งไงป่ะโตยแม้เปียวๆนี่แหละหลูเปียกป่ะအဲ့တော့ကဘာကြီးပေါ်မှာကိုကပျော်ရွှင်နေတဲ့မိန်းကလေးပေါ့နော်အဲ့လိုလေးပဲပြောချင်ပါတယ်ပျော်ပျော်နေတတ်တဲ့မိန်းကလေးပေါ့အဲ့လိုမျိုးလေးပြောချင်ပါတယ်